မင်္ဂလာပါကျွန်တော်ရွန်စန်းလာမှာကျွန်တော်ဆရာလင်္ကာကြီးကျော်ရဲ့တပွင့်ချန်ဆိုရက်စာလေးဖတ်ပြနေတာဒီကနေ့အပိုင်း၄ပါအခန်း9ဆိုင်ရဲ့စီချောင်းကိုပြန်မြင်အောင်သည်ချောင်းဘေးကမြက်ခင်းပေါ်မှာသူဆဲထားသောပန်းပွင့်ကလေးတွေမှအများကြီးအားလုံးကိုသူတပွင့်မချန်ဆယ်နိုင်ခဲ့သည်ဟုသူထင်ခဲ့ပါသည်သို့သောဆိုင်ရဲ့စီချောင်းဘက်ကိုပြန်လှည့်ကြည့်မိတော့အဖြူရောင်ပန်းကလေးတပွင့်ကရေထဲမှမျောနေတော့ဆူဆူကအင်္ဂလိပ်မသိမသာချိန်ထားသည်ဘာမှပြန်မပြောအဲ့ဒါတွေတယောက်ယောက်ကိုဖွင့်အံပြောပြလိုက်ရလျင်ရှင်ထဲမှာနည်းနည်းပေါက်သွားမည်ဟုထင်မိခဲ့တော့တိုက်ထွေးတယောက်လည်းထင်ထားသလိုမခံစားရပါထင်မိဖို့လည်းတော့ထင်ချောင်းအသက်များထပ်ထိုးထည့်လိုက်သလိုမိတော့ကရှင်ထဲမှာဝေ့၍ဝေ့၍တက်လာသည်မိဖို့ပေါ်မှာကပြည့်ရှမ်းနေသောရေနွေးအိုတလုံးအဲ့ဒီထက်ကရေနွေးတွေကဖိတ်တဝက်ဆင်တဝက်စူတက်၍နေသည်ဘေးမှာထိုင်နေတာကတိတ်ချစ်စရာကောင်းသောတငယ်ချင်းမကလေးတို့သူကဖိတ်သွားဆင်သွားခဲ့ရင်ဖြင့်သူလည်းအနာတရားဖြစ်တော်မည်တိုက်ထွေးလဲစိတ်ကောင်းနိုင်မည်မဟုတ်သို့သောနောက်ချသွားပြီရှင်နေဦးကစူပွက်၍နေခဲ့ပြီဆွဆွေဦးလဲညံ့နာအိုနေပြီမမပြောမရင်ကောင်းသားတိုက်ထွေးကတောက်ဆောက်စွာပြောတော့ဆွဆွေဦးကကျုပ်ခနဲ့ညတန်းသည်တိုက်ထွေးကဆက်ပြောသည်နင်းနဲ့လည်းမဆိုင်နင်းလည်းဘာမှမတတ်နိုင်တဲ့ကိစ္စကိုနင့်ကိုပါစိတ်ညစ်အောင်တတ်တတ်လို့တလို့ဖြစ်နေတော့တာပေါ့ဆွဆွေဦးကမျက်မှောင်ကြုတ်လျက်ကလှဲ့ချည်သည်မဆက်မကောင်းတာတစ်ခုပဲရှိတယ်အဲ့ဒါကဒီကိစ္စကိုနင်ကငါနဲ့မဆိုင်ဘူးလို့သဘောထားတာပဲတိုက်ထွေးကောင်းကုတ်သည်အဲ့ဒါနေပါပြောပါလဲဆွဆွေဦးကကြွခနဲ့ညတန်းပြန်လေနင်ကအခုပြောပြမဲ့စာနေခင်းကိုဖွင့်မပြောခင်တော့ကပြောပြခဲ့တော့ဒီစိတ်မကောင်းစရာတွေဖြစ်လာမှာမဟုတ်ဘူးဘာဖြစ်လို့လဲမတားမှမဟုတ်လို့ပေါ့နင်ကိုခေရင်ညင်းမှမတိနေတာပဲတိုက်ထွေးက၆ကက်ကက်ရှိသည်တိဟကလည်းငါ့ကိုနင့်လို့ပြောပြီးတတာပဲငါမှနားမထောင်တာဆွဆွေဦးကခေါင်းခါသည်တိဟကဘာသိလို့လဲငါကမိန်းကလေးချင်းပိုသိတယ်ခရီးသားနင့်ကိုချစ်မယ်ဆိုရင်မျိုးဆွေနဲ့တောင်ချစ်သူတွေဖြစ်เสียအောင်မရှိဘူးမိန်းကလေးတွေစိတ်ကအဲ့တလောက်လွယ်လွယ်ပြောင်းမချစ်တတ်ဘူးတိုက်ထွေးအတတ်မထွက်ပဲရှိသည်ထားပါတော့ဟာခုမှတော့နေစုလဲခံရုံမှာပဲမစုပါဘူးနင့်ခံစားချင်တဲ့နေမဲဟာဒါပေမဲ့နင်စိတ်တော့လေမနေနဲ့ပေါ့ကြောက်မှန်မှန်တက်ရှေ့ရေးအတွက်စဉ်းစားဖိုက်ထွေးကတပြင်းချ၍ကောင်းတစ်ချက်ဆက်သည်ငါကဖိဖိလိုလဲဆရာဝန်စစ်ဖို့မဖြစ်ချင်ပါဘူးဒီတင်ချပွဲနဲ့လဲဘာလို့ဆောင်ရမှန်းမသိပြန်ဘူးမသဘောတော့နိုင်ငံခြားထွက်ပြေးရုံးကန်ကြည့်ချင်တယ်ဆွဆွေဦးကမျက်လုံးပြူကြည့်သည်ဘာလဲနင်ကသင်္ဘောသားလုပ်မလို့လားဒီတခါတော့တိုက်ထွေးလိုက်လိုက်လဲလဲရှိမိသည်ဆွဆွေဦးရဲ့နိုင်ငံခြားထွက်တယ်ဆိုတာကသင်္ဘောသားအလုပ်တစ်ခုတည်းရှိတာမှမဟုတ်တာငါကအလုပ်တစ်ခုလုပ်ရင်တက္ကသိုလ်သွားတက်ချင်တာဆွဆွေဦးအားအသင့်ဟန်လုပ်ပြသည်လွဲလို့လားဟဲ့အဆန်ရှိပြီးသားလူတွေကတော့လွဲတာပေါ့ဟာငါကတော့မြေဆန်းခရမ်းပြိုးကြည့်ရမှာပဲဆွဆွေဦးခေါင်းချက်ဆက်ဆက်ညိန်လေးအေးလေနေရောင်မနေပဲဥတီချက်တစ်ခုထားတာတော့မကြိုက်ပါနဲ့မဆိုမိဘလှုပ်ပဲဆက်လှုပ်ရမယ်ပုံပေါက်နေတာပဲရေရီဝင်းကတော့စာပေးစာယူပြောင်းပြီးရန်ကုန်ကကုမ္ပဏီတစ်ခုမှအလုပ်လျှောက်မလို့ပြောနေတယ်နောက်ဆိုသူကငါတို့ကိုခွဲသွားအောင်ပါတကယ်တမ်း
လက်တွေ့တွင်တော့အရင်ဆုံးခွဲသွားသူမှာတိုက်ထွေးတာဖြစ်ခဲ့လေသည်တိုက်ထွေးဖခင်ကရန်ကုန်သို့တာဝန်ဖြင့်ပြောင်းရွှေ့ရသဖြင့်တိုက်ထွေးကိုလည်းရန်ကုန်ရှိတကုံတက္ကသိုလ်သို့ပြောင်းရွှေ့ပေးခဲ့သည်အရင်ကလမ်းခွဲကြရခါနီးမှရုတ်တရက်တိုက်ထွေးရင်ထဲသို့ဘေကသတ္တူတွေဝင်လာခဲ့သည်မသိအရင်နေ့ဆိုတာကတိုက်ထွေးတကုံတက္ကသိုလ်သို့ပြောင်းတက်ရန်မော်လမြိုင်မှထွက်ခွာမှာမို့ပငယ်ချင်းတွေစုစားရင်ခရီးအိမ်မှာနှုတ်ဆက်ပွဲသဘောမျိုးလေးလုပ်တည်နေပါဘယ်သူမှတော့မပါသူတို့၅ယောက်ထဲအရင်နေ့ကငကိုစကားနဲ့၍အေးသောရည်ရည်ဝင်းကိုမစိုးထားနဲ့နှုတ်သွက်တော့ဆွဆွေးဥပင်လျင်ငုံငုံငိုင်ငိုင်ဖြစ်နေသည်ရန်ကုန်မှာစုံနေဖြစ်မိတီဟပင်လျင်၆ကက်ကက်တစ်ချက်နှစ်ချက်သာရှိနိုင်သည်လုံးဝမထူးကြတာကခရီးရည်လို့မောလို့ဘလို့လဲခရီးနေလို့တငယ်ချင်းတယောက်ငါမဆုံးရှုံးပြစီနေဆိုတငယ်ချင်းတယောက်အပီးခွဲသွားမှာကိုတော့ဝမ်းနေတဲ့အမူအရာမျက်မျက်နာမှာပါလို့မမမြင်ရတာလဲတွေ့ရင်တွေ့ရင်ခရီးကိုပဲစိတ်ဆိုးရမလို့လို့သူ့အတွက်သူပဲဝမ်းနေရမလို့လို့တိုက်ထွေးဖြစ်နေခဲ့သည်စာရေးကွာဟဲ့ကောဒီကတငယ်ချင်းညစီမလဲရေးမယ်တရားကတူတူပြောတော့ခရီးကအဝေးကတစ်ချက်လှမ်း၍ဖြက်ခနေကြည့်သည်တိုက်ထွေးကခရီးမျက်နှာကိုမတိမတာတစ်ချက်ခိုးကြည့်ရင်ဖြေသည်ငါလာလဲလာမှာပါကွာပြောတော့လိုတယ်ကွာမိဘကလည်းဟိုမှာကျောင်းကလည်းဟိုမှာလာချင်းလာရင်ငါပဲလာပြမှာမင်းလာရင်ငါ့ကိုခေါ်ပေါ့ကွာခေးစီကဒီတော့မှအတန်ကြားရသည်စိတ်မကောင်းစရာတွေပြောမနေကြပါနဲ့ဟာဟိုမှာဆွဆွေးကမျက်ရည်ဝဲနေပြီငါတို့ငွေချင်းတွေပြတ်မဆုံစရာအကြောင်းမရှိပါဘူးလာလာအချိုပွဲတွေငါနဲ့ကိုတည်းပေးကြအောင်ပြန်ကြမြည်လို့တော့မောင်စားပြူနေပြီတိုက်ထွေးတီဟာနဲ့ရည်ရည်ဝင်းတို့ကိုပြန်ပို့ပေးဖို့ဆွဆွေဦးအိမ်ကကားကလေးရပ်ထားရာခြံဝင်းဝါတို့လေးယောက်သားခြေဦးလှဲ့ကြတော့တိုက်ထွေးခြေတော်တွေကလေးကန်ကန်ခီရိုခြံထဲမှာလဲမိတိုင်တတ်တတ်မရှိသဖြင့်အိမ်ရှိလေကားမှခြံဝါတို့သွားသောလမ်းကလေးမှာအိမ်ထဲကမိဝါရောင်ကလေးသာဟပ်၍မောင်ပြပြခီကသူတို့လေးယောက်နောက်မှာလိုက်ဆင်းလာပြီးလေကားရင်းတွင်ဖနက်ကိုစီး၍တလန်းခန့်လမ်းဟန်ပြင်ပြီးမှရက်လိုက်သည်ပါကြတော့ဟာအထဲမှာအမေပကံတွေစေးနေအောင်မယ်အပြန်တက်တော့မယ်တိုက်ထွေးတက်တာနော်တရားလဲတက်တာလေအင်းနဲ့ပြော၍ခြေစုံရက်ပြီးလက်ပြသည်တိုက်ထွေးလှည့်ကြည့်တော့မှောင်ရိပ်ကျနေ၍မျက်နှာအမူအရာကိုမမြင်ရရှည်လျားပျော့ပြောင်းသောဆန်တွင်စားတို့စောင်းလူတွင်ဝိသည်ကိုတော့နောက်ကမီးလုံးရောင်ဝါချင်းချင်းဟတ်သဖြင့်ဝိုးတော်မြင်ရသည်ချောင်းဝဘက်ကိုလှည့်ကြည့်လိုက်တော့တငယ်ချင်းသုံးစလုံးချံဝါကိုရှောင်းနှက်နေကြပြီးကားပေါ်တက်နေကြပြီးကိုလှမ်းမြင်လိုက်သည်အဲ့ဒီချိန်မှာပါတိုက်ထွေးရင်ထဲသို့ဘဲကမှန်းမသိသောတက်ကြီးတွေရောက်လာသည်နောက်ပြန်နှစ်လမ်းလောက်လှမ်း၍ခရင်သာတိုးသွားလိုက်သည်ခရင်အသေးမကွဲထူးသန်ကြားရသည်ဘလို့ထူးလိုက်မှမသိတိုက်ထွေးသိတာကသူ့ရင်တွေတော်ဝုံဝုံတတိုင်းတိုင်းခုံနေတာပဲဖြစ်သည်မိုင်းနဲ့မှနေတော့တက်လုံးရှိနေမှာတိလာအရာကိုနင်းအတော်မှတန်တရားမရှိလေနဲ့တို့သည်ညံသာသည်တော်တော်လေတံကပြတ်သားနေသည်ရှင်ငွေရိုက်၍လှိုက်လဲနေသည်ခရေပခုံးကလေးတွန့်ကနေဖြစ်သွားသည်နေရခဟံပေါ်သွားသည်တူတူကလေးနင်းကလည်းဟာဟုညီးတွားသည်တိုက်ထွေလာလေဟာကာဘကဆွဆူခေါ်တာပေါ်လာသည်ပင်တဲ့ပတ်မှလည်းသမီးရေဟုခရီးမေမေခေါ်တာထွက်လာသည်ခရီးကအိမ်တဲ့ဘက်သို့လှည့်ချီမှာပြုံနေသောမျက်နှာကိုမိဝါရောင်ကတစ်ချက်ရှက်စီးလက်တလုံးထက်သည်ဖခင်ရေ
အဲ့ဒါပါလေခရီးခရီးမြတောင်မှာလက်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 နဲ့ခိုစီးနေတာတွေရှိသည်မျက်ရည်လားနှင်းပွင့်ကလေးတွေလားခရီးကသူ့ဘက်ပြန်လှည့်၍သွားတော့ဟာဟုတူတူပြောပြီးအိမ်ပေါ်ကိုခတ်တွတ်ပြန်တက်သွားခဲ့ပါသည်ရီဝင်းကဘာဖြစ်တာလဲဝေပါကြီးစေယုံရှိလမ်းပေါ်ရောက်မှကောင်းမောင်းနေသောတီဟာကိုတိုက်ထွေးလှဲ့မေးမိသည်တီဟာကတက်ပြင်းချ၍ခေါင်းသာခါပြသည်ဘာမှပြန်မဖြစ်ဆွေဆွေဦးကငင်ထွက်သွားပြီးနောက်ပိုင်းရန်ကုန်မှာညနေရှိရီဝင်းအေးအေးဆေးဆေးတွေ့ကြပြီးတော့ငါဘာတစ်ခေါက်ရောက်တာအဲ့ဒါနေကြီးဝင်းနေကြတာနောက်ဆုံးမဟုတ်လားဟုတ်နောက်ခန်းမှလမ်းမေးသည်အေးဟုတ်တယ်သူစေးကုမ္ပဏီမှာစလုပ်နေတော့ငါလေဒါပေမဲ့အဲ့ဒါအကိုက15နှစ်မကတော့ဘူးလေတီဟာကကားကိုလမ်းချင်းတစ်ခုတည်းကြွေဝင်လိုက်သည်အမေကဖုန်းကိုစပွဲပေါ်ပေးတဲ့ချ၍သူ့ကိုမင်းငေါ်ပြသည်တထဲတွင်ကင်ထားသောစင်ကာပူတက္ကသိုလ်ဝင်ခွင့်စာရွက်တစ်ထပ်ကြီးကိုအေကန်စပွဲပေါ်ချခဲ့၍သူဖုန်းကောက်ကင်လိုက်သည်ဟယ်လိုထိုက်ထွေးလားဟုတ်ပါတယ်ဘသူပါလဲဟဲ့ငါတမမမမြို့လားရိုးရိုးရီရာတော့ရှက်ကုန်းရှက်ကန်းတန်ပေါအောင်ရှိတတ်သောစကားနှလုံးအေးလွန်းသည့်တငယ်ချင်းမကလေးတန်ကိုသူကြက်မိသွားသည်ရီဝင်းလားအေးပေါ်ဟာနင်ဘယ်ကဆက်နေတာလဲရန်ကုန်ကဟာငါခုစေးကုမ္ပဏီမှာလုပ်လုပ်နေပြီမယုံကပြည်လဲမှာပဲနင်းနဲ့မတွေ့တာကြာလို့တွေ့ချင်လို့ညံလာမလားတိုက်ထွေးဆောင်ရွက်ပုံကိုလက်ကြည့်သည်ငါအခုပြီးရမယ့်အဆိုင်မန့်တွေရှိနေရဲဟာနှက်ဖက်လာခဲ့မယ်လေရီဝင်းကရှက်ကုန်းရှက်ကန်းအတန်နဲ့ရှည်ပြန်သည်နေမအားရင်နေပါဟာနက်ဖန်ကငါဆေးရုံတွေလျှောက်သွားအောင်ပါဟာနေထွက်သွားတာကနှစ်နှစ်လောက်ရှိပြီဆိုတော့နေဘဲပုံဖြစ်နေလဲလဲသိချင်တာရဲ့ဆွဆွေဦးတို့ခရီးတို့အကြောင်းတွေလဲပြောပြချင်တာရဲ့အကြောင်းချိန်တာပါနေအားရင်နေမှဆက်လိုက်လဲခရီးတို့အကြောင်းတွေလဲတိုက်ထွေးအောင်နှကန်းကိုကြိုက်လိုက်သည်အေးဟာငါလည်းတွေ့ကြပါရဲ့နေခုအားနေငါခဏလာခဲ့မယ်လေအေးအေးတငယ်ချင်းကျေးဇူးပဲဘာမဆိုင်ညာမဆိုင်ကျေးဇူးတင်၍ဖုန်းချသွားပါသည်ရီရီဝင်းတို့ကတော့အရင်တိုင်းဖယားရီဒါရီရီဝင်းတယ်လားမျက်မှန်အထူကြီးလည်းမရှိတော့မျက်ကမှန်တက်ထားဟန်တူသည်ခါတိုင်းနောက်မှာဖြစ်တယ်လို့လက်ကင်ပေါ်နဲ့စုချီထားတတ်သောစပင်ရှီတို့မှလည်းပုံဖော်ထားသဖြင့်ညညာစွာပခုံးမှဝဲနေသည်တနခါနေရာမှာမိတ်ကပ်ပါပါရှိနေသည်ရင်စိအင်ဂျီကလေးနေရာမှာဖြူလာသောကုမ္ပဏီယူနီဖောင်းဘလောက်စ်အင်ဂျီအပွင့်စိတ်စိတ်လုံကြီးအမြဲဝင့်နေကြခါမှာခင့်မိတော့လေတက်ရဲ့အင်ဂျီရသည့်စကတ်အမဲရောင်အချက်ကဒူးထိရှိနေသည်အောက်မှာကစတောကင်ချေအရှိအသားရောင်နှစ်လက်မလောက်မြင့်သောခွာမြင့်ဖနက်နှင့်ငကိုကအနေငယ်ပုသည်ထင်ရသောအရက်ပင်မသိသာတော့သူရှိမှရက်နေသောမိကလေးသည်မော်လမြိုင်ကသူ့တငယ်ချင်းမော်မြမမာကလေးရီရီဝင်းထထော့နိုင်ငံခြားတန်ပီတပီကကုမ္ပဏီကြီးတစ်ခုမှအလုပ်လုပ်နေသောအတွင်းရေးမှူးမာကလေးတဦးညံ့သာပို၍တူနေလေတော့သည်ဟာကြည့်နေတာလေဟာရှက်ကိုရှက်ကန်ရီလိုက်တော့လေရီရီဝင်းကရီရီဝင်းပါပဲတိုက်ထွေးမျက်နှာခက်နှွေးနှွေးနဲ့လိုက်ရှိမိသည်နေကလှနေလို့မမှတ်မိတော့လို့ဟာရီဝင်းရီပြန်သည်အေးပါနေကငါနေ့လယ်စာကျွေးပါမယ်နှုတ်နေကရောဘလို့ဖြစ်ပြီးနှကမ်းမွေးခြင်းနဲ့ဖြစ်နေရတာရောတိုက်ထွေးအရှိထားထားသောသူ့နှကမ်းမွေးကိုသူရှောင်ရမ်း၍စမ်းကြည့်ပြီးရှိသည်ခတ်မလားလို့ထားတာဟာ
ငါမခံဘူးလားခံမင်းရောက်ကကြွဆုပ်နေတူတယ်တိုက်ထွေးအော်ရီမိသည်ပြီးမှအရှိန်တက်၍မေးသည်ကဲပါကျွေးစရာရှိတာနောက်မှကျွေးငါ့ကိုဟိုကောင်တွေကြောင်းပြောပြစမ်းပါဦးရီဝင်းကဦးကြောင်ကြောင်နဲ့ဘယ်ကောင်တွေလဲဟုတ်မေးသည်ဟာဆွဆွေဦးနဲ့ခရီးလေနေမဲပြောမယ်ဆိုပြီးတော့ရီဝင်းကရှက်ကိုရှက်ကန်ဟန်ဖြင့်ရီပြန်သည်ဟာအဲ့လိုအလော30ပြောစရာတော့လည်းဘယ်ရှိမလဲဟာသူတို့ဒီလိုပဲကြောင်းမဲ့တက်နေကြတာသူတဲမှာထူးကြတာနင်းရဲ့ငါရဲ့ပဲရှိတာငါရံကုန်ပြောင်းလာရတယ်လေမကရောနင်းကနှကမွေးရှိလာတယ်တိုက်ထွေးကောင်းကုတ်၍ရီမိပြန်သည်ကဲပါဟာဒါဆိုရဲလာသွားကြစို့တခုဆိုင်ပြောရအောင်ဟုတ်ပြောလိုက်သည်ရီဝင်းကအေးဟုပြော၍သူနဘေးမှာရှင်တွဲလျှောက်ပါလာရင်ငါတီဟာကိုတော့ချင်းသေးတယ်ဟာသူကအတန်းဖြတ်လို့မရဘူးလို့ပြောရတယ်ဟုတ်ဆက်ပြောသေးဒီကြားထဲတွင်၃လလလောက်သူနဲ့ရီဝင်းခဏခဏစုံပြသေးတခါတလေတီဟာလည်းပါသေးတခါမှတော့ဆွဆွေဦးရန်ကုန်တက်လာသေးနဲ့လေးယောက်ပင်စုံမိသေးသည်ခရီးကတော့တခါမှမလာပါဆူဆူနင်ပပေးရန်ထဲမှာနားတော့ကြော်ရဆူဆူဆူကအီလီဘာဖြစ်လို့လဲဟုတ်မေးသေးဟာအဲ့ဒါလမ်းဘေးဆိုင်တွေဟာမတက်မပြတ်နဲ့နင်နားတဲ့ပိုးဝင်သွားမှဆူလို့ပြောတာနင်ကစိတ်ပူနေငါအဆကလေးကပိုးဝင်ပြီးကြည်တွေတဲနေလို့တောင်းစီတာတိုက်ချွေးရှုံမဲ့ပြသည်ပိုးဆိုးတာပေါ့နင်မေးခံပိုးပါဝင်သွားအောင်မယ်မလုပ်ပါနဲ့ဟာတီဟာကပခုံးတွန့်ပြသည်ငါလဲတားတာပဲကွာနားမထောင်ဘူးယောက်ျားကလေးအဖော်မရှိလို့ဆိုပြီးငါတော့လိုက်ဆောင်ပေးလိုက်ရသေးတယ်အင်းလေးဆူဆူရဲ့နင်စဉ်းစားနဲ့ကြည့်ပါဦးတီဟာကဆရာဝန်လောင်းဟာနင်ကကလားတွေနားကြော်တဲ့နားမှာရက်ဆောင်ခိုင်းထားတယ်တိရလူသားတွေ့လို့ကတော့စိတ်ချောင်းသားတွေလည်းဒီလူတွေနဲ့လားကြော်တာပဲလို့ပြောမှာပေါ့ဆူဆူကမျက်လုံးကလေးပိတ်အောင်ရည်သည်အေးပါဟာငါကောင်းနေသွားပါပြီနောက်မလုပ်တော့ပါဘူးဒါနဲ့ရေးဝင်နင်အရန်လှလာပါလားရီးစားရနေပြီလားရီဝင်းကဒီတခါတကယ်ကိုရှက်ကိုရှက်ကန်နေရည်သည်တိုက်ထွေးကကြားထဲကဝင်ဖြေသည်တက်မတော်စေးတက်ကတော့ကောင်းလေးတယောက်လိုက်နေကွာအဲ့ဒါသူကသူ့ထက်ငယ်လို့အင်းနေတယ်ဆွဆွေဦးကရည်ရွယ်ငါပြကြည့်လေငါစဉ်းစားပြီမယ်ဟုတ်စသည်တိုက်ထွေးကခဏစဉ်းစားနေပြီးမှအမှတ်တမဲ့မေးသည်ခရီးရောဘာတွေလုပ်နေလဲအဆင်ပြေလားဆွဆွေဦးကအမှတ်တမဲ့မဖြစ်ပါသူ့ဘက်လှည့်၍မတိမသာမျက်စောင်းထိုးပါသည်နင်ကနေမေးပါလားဘာလို့နင်တစ်ခေါက်မှမလာလဲတိုက်ထွေးတပြင်းချသည်မလာမှာပါရှေ့လာတော့မဟုတ်နောက်တလဆိုရင်ငါစင်ကာပူကြောင်းသွားတက်တော့မယ်အဲ့ဒီမတိုင်ခင်ကမော်လမြိုင်ဆင်းလာခဲ့မယ်မင်းတို့နှစ်ယောက်စလုံးကိုလာနှုတ်ဆက်မှာပါအခုကဆမ်းမင်းပွဲတွေဆောင်ရွက်စာရန်ကိစ္စတွေနဲ့ရှုပ်နေလို့ဆူဆူကကောင်းနေသည်ဟုတ်တော့ပါလေဒါပေမဲ့လာလိုက်ပါရဲ့ခေကလည်းအိမ်မှာဖုန်းမရှိလို့တော့မဆက်တာနင့်ကိုတော့ခဏခဏမေးပါရဲ့ရှင်ထဲမှာနှွေးကနေဖြစ်သည်အင်္ဂါတော့ဒီလောက်ခီးသွားဖို့အလုပ်တွေရှိနေတာဘာလို့သွားမှလဲဘာညာပေါ့ဟာငါဒါပေမဲ့ရောက်အောင်လာမှာပါခိုမာက6လတခါကြောင်းပေးပေးမယ်ငါကမပြည့်မစုံနဲ့တက်ရတာဆိုတော့အလုပ်ကလည်းထွက်လို့ရအောင်ပါဟာဘယ်တော့ကြာမှပြန်ရောက်ပြီးနင်တို့နဲ့ဆုံရမယ်မသိဘူးတကယ်ချင်းလေးရောစလုံးတိတ်ဆိတ်ညှိုးနှံသွားကြသည်လက်တွေ့တွင်တော့အဲ့ဒီဘယ်တော့ကြာမှဆိုရသည်15နှစ်ကျော်ကြာမြင့်ခဲ့ပါသည်ရှင်နေတွင်နေ၍တက်သည်ညေဆိုသည်ရီဝင်းကတော့ဘာမှမဖြစ်လျက်နဲ့သူ့ကိုပြုံးပြ၍ဟဲ့တိုက်ထွေးဝမ်းသာလိုက်တာတငယ်ချင်းအားလာထိုင်ဟုတ်ခေါ်သည်တငယ်ချင်း၃ယောက်သားအေကန်းစက်တီမှာဝင်ထိုင်ကြတော့ရီဝင်းကိုတွဲ၍လမ်းလျှောက်ပေးနေသည့်ဒူမာကလေးကရီဝင်းကိုလည်းစက်တီတစ်လုံးတွင်တွဲ၍ချပေးသည်ရီဝင်းကကလုံးနှင်းပါ
လူကနောက်ဆုံးတွေ့ဘူးစဉ်ကထက်တဆခွဲလောက်ဝနေပါလေ။အသားကဖြူဖြော့ဖြော့။ညနာကတော့တိတိတသာကြမသွား။ရှက်ကုန်းရှက်ကန်အပြုံးနေရာတွင်တော့ကျင်းချင်းရင့်ကျက်သောအပြုံးကနေရာယူထားနေလေပြီ။နင်းတော့ချောလာပါလား တိုက်ထွေးရဲ့။ငါစကားနားထောင်လေ။နှက်ခမ်းမွေးလည်းမထားတော့ဘူး။ချက်ဆုံးနေမတူတော့ဘော။မိမရောမရသေးဘူးလား။ဘာမှမဖြစ်သလိုဟန်နဲ့မေးသောရည်ရွယ်ဝင်းကိုကြည့်၍တိုက်ချွေးစိတ်မကောင်းဟန်ကိုဖုံးဖိပြီးဖြေသည်မရသေးပါဘာစင်ကာပူမှာခရီးစီးလာကူသွားတာကြားလိုက်လို့လိုက်လာတာနေနေမကောင်းတာတော့ငါမသိဘူးရည်ဝင်းကပြုံးသည်လူကီမီယာဟာတွေးခင်စားပေါ့ကုရခတ်တဲ့အမျိုးအစားလို့ပြောတယ်ပထမတော့ဆေးတွေသွင်းတယ်ဆေးပင်တွေချွတ်တော့ဂရုံးတုံးလိုက်ရာရောချင်းစီပြန်စစ်တော့မထူးခြားလို့တဲ့ရက်လိုက်တယ်နေသာတို့သာနေပါတော့တဲ့ကောင်းပါတယ်ငါလည်းနေသာပါတယ်လူတော်စတီရိုက်တွေတောက်ပြီးဝလာတာနေမင်းတဲ့အတိုင်းပဲသွေးကင်စားဆိုသည့်စကလုံးကတိုက်ထွေးနားတဲ့သို့တည်ရင်ပူလောင်းချလိုက်သလိုရှိတော့လေကာယကံရှင်ကမို့အပြုံးမပြတ်တို့ခီကကျောက်ကအစားထိုးရင်ရရတာနဲ့ပြန်လာတာဆို။ဟုတ်တယ်။အဲ့ဒါကိုတိုက်ထွေးရကြားလို့လိုက်ခေါ်တာ။ပုံမှန်လဲတိုက်ထွေးကျောက်ကနဲ့အစားထိုးဖို့စီစဉ်ခဲ့ပြီ။ဆွဆွေကဝင်ပြောရင်တိုက်ထွေးဟောင်ကောင်မှစခဲ့သည့်ခီးစဉ်တစ်ခုလုံးကိုရီဝင်းကိုပြန်ပြောပြသည်။ရီဝင်းကကောင်းတင်းငင်းငင်းနဲ့ဘာမှဝင်မပြောဘဲနားထောင်နေသည်။ပြီးတော့အတွင်းကမ်းပတ်လှည့်၍တာကိုတူရဲ့ဟုတ်အော်ခေါ်သည်အသက်20ခန့်အရွယ်လူငယ်တဦးထွက်လာသည်ထွက်လိုက်ဘာလို့လို့လဲဘာမှမလို့ဒါဒီညနေမော်လမြန်ပြန်မှာကားလူပဲတယောက်ပါတယ်လေလို့ကျွန်တော်နဲ့တငယ်ချင်းတယောက်ပဲထွက်လိုက်ကောင်းတယ်အဲ့ဆိုဒီဦးတိုက်ထွေးကိုပါခေါ်သွားလိုက်တိုက်ထွေးနေမွေနေနေတော့ဟာငါတူနေလိုက်တော့မနေ့ကခေးကိုတော့တွေ့အဆင်ပြေခေါ်လာခဲ့ပေါ့သူကိုယ်တိုင်တွေးကင်စာဖြစ်နေသည့်ကြားကသူများကိစ္စကိုစိတ်ဝင်စားဝင်စီစဉ်ပေးနေသောတငယ်ချင်းကိုကြည့်၍တိုက်ထွေးရှင်နှင့်နေမိသည်။ကောင်ကလေးကခြံတဲသို့ဆင်းသွားသည်။တိုက်ထွေးမျက်နှာပြက်နေတာကိုရှင်းမိသောရီရီဝင်းကပြုံးပြသည်။စိတ်မကောင်းဖြစ်မနေပါနဲ့တငယ်ချင်းဟာ။ဒီခီးကဘာလို့အားလုံးသွားကြမယ်ခီးပဲဥစ္စာ။လူဖြစ်ရတဲ့ကလေးမှာဗုဒ္ဓဘာသာဝင်ဖြစ်ခွင့်ရနိုင်လို့ရှေ့ဆက်ရမယ်ခီးကြောင့်တိတန်တာကလေးတွေလည်းတိပြန်တန်တာကလေးတွေလည်းပြင်ဆင်ခွင့်ရလိုက်တာပဲအမြတ်ပြောရမှာပဲငါခရီးနဲ့ငါဘယ်သူရင်သွားရမလဲပေါ့ငါမကအပြူကြီးဆိုရင်ဆွေမျိုးတွေအားကောင်းသေးတယ်ခရီးခင်ညာမကတယောက်သေးဆိုတော့ပို့အားငယ်မှာအခုခရီးကိုထားခဲ့လို့ရမယ်လမ်းစာပေါ်တာငါတိတ်ဝမ်းသွားတာပဲနင်အချိန်ဆွဲမနေနဲ့ဒီမှာပဲရေချိုးတခါလေးလိုက်သွားတော့တန်တန်တားသည့်ကြားမှတိုက်ထွေးကိုရီဝင်းကခြံထဲဆင်း၍ကားပေါ်အထိလိုက်ပို့ပေးသည်ကားပေါ်တက်ခန်းလေးတွင်ရီဝင်းကပြုံး၍တူတူပြောသည်နင်ဟိုတက်မတော်စိတ်တက်ကူတော့ကောင်းလေးမှတ်မိလားတိုက်ထွေးခေါင်းငိမ်ပြသည်နင်တွေ့သေးလို့လားတွေ့ရဲ့ငါ့ကိုကူတယ်တမားတို့ရှိမှလက်ထောက်လို့ရင်ပွဲလွန်တက်နေတာဒါပေမဲ့ငါ့ကိုမှတ်မိပုံမရဘူးငါနာမည်ကိုရာခေါင်လုံကြီးတင်ဆန်ခတ်နေပေါင်းတယ်နေနဲ့မတွေ့တာကြာပြီလားနင်းသွန်းခါစားကလေးကပဲသူလူကြီးသမီးတယောက်နဲ့ယူလိုက်တယ်လေတော်သေးတာပေါ့ငါနဲ့များရှည်ဆက်ပါရင်သူအစောကြီးမှဆိုးဖို့ဖြစ်ရှာမှာရီဝင်းရဲ့နင်းဟာလေတိုက်ထွေးကရေးပြောလေးပြောရင်ကားနောက်ခံတော့ဝင်ထိုင်သည်ရီဝင်းကကားတကားကိုချိန်ကနေပိတ်ပေးသည်တိုက်ထွေးရှင်ခုန်တန်းကတစ်ချက်ရပ်ပြန်သည်ကဲမော်လမြိုင်နဲ့အခန်းရှစ်ဖင်ကားလေးကညညာသောကတ္တရာလမ်းတိုင်းမော်လမြိုင်မြို့ဘက်သို့ဦးတည်၍လှေမြန်စွာပြေးလွှားနေသည်ဥက္ကံကောင်းတယ်လမ်းတွေကကောင်းသွားတာမကြသေးဘူးရီဝင်းတူကလေးကကားမောင်းနေရင်ကလမ်းပြောသည်ဦးတဲ့ဟုတ်ပါရဲ့သူ့တက်က30ကျော်ဒီကလေးတွေက20ပဲမပြည့်တတ်သေး
ြီးတော့သူကသူ့ရဲ့အတော်ကြီးတငယ်ချင်းပဲပဲနောက်ခံမှန်ပရင်ပေါက်ပိတ်ထားတော့လေဖွင့်ထားသည့်ရှေ့ပရင်ပေါက်များမှလေများကသူ့မျက်နှာကိုအဆက်မပြတ်တိုးဝင်နေသည်သူကျင်လည်ခဲ့သည့်နိုင်ငံများတွင်ဘသူမှမော်တော်ကားကိုမှန်ဖွင့်စီလေမရှိသည့်အတွက်ယခုတိုက်နေသောလေကသူ့အတွက်ကျင့်သားနေသားမကျသို့သောအဲ့ဒီလေကိုဂရုမမှုမိလောက်သူ့ရင်ခုန်တန်းကစူညံနေခဲ့သည်ကလေးတွေကိုလည်းဘာမှပြန်မပြောမီဒီလမ်းကိုကားနဲ့သူအချိန်ချင်းသွားခဲ့ဘူးသည်အင်းလေလွန်ခဲ့သည့်15နှစ်လောက်အထိဆိုပါစို့အချိန်ချင်းသွားခဲ့ဘူးသဖြင့်အလွတ်ရနေခဲ့သောခရီးသည်ပင်လျင်ရှင်နေကတုံကြီးရိခါနေမှုနှင့်ပေါင်းလိုက်တော့ခြောက်ချားစရာလိုလိုအဲ့ဒီခံစားမှုကအသက်ဖြစ်သည်ထိုခံစားမှုကိုသူမနှစ်မြို့ပါနေပါဦးရှင်နေကဒီလိုဖြစ်နေရသားကြီးနဲ့ဒီလမ်းပေါ်မှာသူခရီးသွားခဲ့ဘူးသည်ဟုထင်သည်ဟုတ်တာပေါ့လွန်ခဲ့သည့်15နှစ်စင်ကာပူမှာကြောင်းတက်ဖို့သူအပြေးပိုင်ထွက်ခွာကနေတငယ်ချင်းတွေကိုနှုတ်ဆက်ဖို့သွားခဲ့တော့ကအင်းလေခရီးကိုနှုတ်ဆက်ဖို့သွားခဲ့တော့ကဟုဆိုပါစို့အဲ့ဒီတော့ကတော့ဟိုင်လက်ကားကလေးနောက်ခန်းထဲမှာခရီးတွေတပုံကြီးနဲ့ကားကတော်တော်ကြက်နေပြီတော်တော်သူစိတ်မဝင်စားခရီးတွေကပြတ်တိတ်နေသဖြင့်လူနဲ့တွေရောလူမျိုးတွေပါမောတိတ်၍နေသည်ဒါကိုလည်းသူစိတ်မရောက်ဘေးတိုင်းစီးရတာဖြစ်၍ကားကအရှိန်တုံလိုက်တိုင်းပြန်တင်လိုက်တိုင်းလူတွေကပေညာရိမ့်ခါနေသည်လမ်းကလည်းကျိုင်းခွက်တွေများလို့သဖြင့်ကားကခွေပတ်မောင်းနေရသည်လမ်းကလည်းကျင်းသဖြင့်မျက်နှာချင်းဆိုင်မှာကားလာတိုင်းဘေးကိုဆင်းဆင်းပေးရသည်စပယ်ယာကလည်းကြားရည်လို့တွတ်တွတ်ညတောင်တောက်တည်း၍လာသည်ဒါရီအားလုံးလဲသူ့အာယုံမှာလာမထင်ပါရန်ကုန်ကစထွက်ကလေးကသူ့အာယုံကိုစုံမထားတာခရေပါခရေကြောင့်ဒရဇက်တွေးနေမိရင်ကလက်ဖြားခြေပြားတွေပါအေးဆက်၍ရှင်နေကလှိုက်၍လှိုက်၍တက်နေသည်လက်ခွားနှစ်ဖက်ကိုအချင်းချင်းချစ်ချစ်ပေါင်းဆုပ်ထား၍ကိုကိုကျုံထိုင်တော်လဲရှင်နေကချမ်းနေတာကနှွေးထွေး၍မသွားခေမတော်တော့မယ်နော်ဒီတစ်ခါငါအဲ့လိုပြောရင်နင်ဘလို့တုံ့ပြန်ပါလဲခေခါရင်လိုပဲရိုးရိုးကလေးပြုံးပြီးတတစာမမှန်ရေးတော့လို့ဘာမှမဖြစ်တယ်လို့ပြောပါလားဒါမှမဟုတ်ငါရန်ကုန်ပြောင်းမှနေညတော့မှလို့နင်တိတ်တခိုးမျက်ရည်ကျနေမှလားနေပါဦးအဲ့ညကသူမျက်ရည်ကျတယ်လို့ငါတကယ်သိကြလို့လားတကယ်တော့ထင်တာတသက်မဟုတ်ဘူးလားရှင်နေကမြင်ချင်တာကိုမျက်စိကစွန့်မြင်ပေးလိုက်ကြလားမသိတပြင်းချ၍ခေါင်းကိုသာရမ်းမိသည်ဘေးကကလေးနုလန်တိုက်နေသည့်မိမကြီးရောသူ့ရှိဒူးတက်တဲ့ကအလေခွေးချစ်ဖို့ကလေးမှာကြက်ကြက်ညက်ညက်ထိုင်လိုက်လာသည့်မုတ်စိတ်တဖွာဖွာနဲ့ကလားကြီးရောသူ့ကိုစိတ်မနှံ့သည့်လူလိုလှည့်ကြည့်ကြပါသည်ခရီးတို့ခြံဝင်းတဲ့သို့အပြေးတစ်ပိုင်းခြေလမ်းများနဲ့ဝင်ရောက်သွားတော့ခြံဝင်းတဲ့ကသုံးဆင့်ကြိုက်တစ်လုံးဆွဲ၍ထွက်လာသည်ဆွဆွဲဦးနဲ့တဲ့တဲ့တုံမိသည်ဟဲတိုက်ထွေးနေဒီမှာဘာလာလို့တာလဲတိုက်ထွေးအိမ်ဘက်ကိုကြီးကန်းတောင်းပေါက်လှည့်ချမိသည်အင်းရှိတကားကပိတ်ထားတော့လေလူရိပ်လူရောင်မတွေ့ရပါဟဲတိုက်ထွေးငါမင်းနေတယ်လေသူတပြင်းချ၍ခေါင်းကုတ်သည်ငါနိုင်ငံသားတော့ကနေလို့နင်တို့ကိုလာနှုတ်ဆက်တာဟာငါပြောထားတာပဲဆဆွေးဦးညလုံးပြူးသွားပြီဖះရေနင်ဒါဆိုခရီးဖိစာရလို့လာတာမဟုတ်ဘောခရီးဖိစာဟုတ်လားဘာဖိစာလဲဘယ်သူနဲ့ပြေးလိုက်တာလဲဆဆွေးဦးတပြင်းချပြီရီဝင်းနဲ့ပြေးလိုက်တာဟာခရီးတို့သားမိစွန့်ကြွေးလို့တယ်လေဒီနေ့ပဲငါကနင်အဲ့ဒီကိုလာရမှာเจ้ามามาတွေ့ခဲ့ပဲအိမ်မှာလာတွေ့နေလို့အံ့ဩနေတာနင်ကသိကုန်မသိတာပေါ့ရီဝင်းနဲ့ငါတွေ့ကုန်မတွေ့ရသေးဘူးဟာဒါဆိုခေကအခုဖုန်းเจ้ามาပေါ့ဟုတ်လားဆွဆွေးဦးမျက်နှာကရီချင်ဟန်ပေါ်လာသည်မဟုတ်ဘူးဟာခေကတိလားရှင်เจ้ามาတိုက်ထွေး
မျက်မှောင်ကြုတ်သည်ဘုန်းကြီးဆုံးကြွတာမဟုတ်ဘူးလားဟုတ်တယ်ဒါပေမဲ့ဆုံးကကြွေးပြီးသွားပြီလေကဲပါလာညက်လိုက်ခဲ့တီလာရှင်ကလေးဤမျက်နှာကရှိတ်ထားပြေးကစားအပစ်ဆက်ဆက်ဂရုံးစိမ့်ကလေးနဲ့လိုက်ဖက်စွာပဲအေးချမ်းစွာပြုံးနေသည်တငယ်ချင်းဆိုတာလည်းမရှိတန်ရောစင်ဆိုတာလည်းမမြင်ရလွမ်းတတကြံခဲ့ဖို့ကတော့ဝေးရောတိတ်စမ်းမှတိုက်ထွေးရဲ့ဘာကိစ္စများအဆဆအယယာတလွဲ့လွဲ့တချောချောကြီးဖြစ်နေရတာလေဒီဘွားမှာတော့ဒီဖူးစာမပါတာတေချပြီထင်ပါရဲ့တိုက်ထွေးကဘယ်တော့သွားမှာလဲတော်သေးတာပေါ့တကားလေးလို့မခေါ်လို့ဆွဆွေဦးကပြုံးစိစိလုံနေသည်ဒီစနေသွားမှာခေကအဲဆရာလေးကဘလောက်ဝင်ပါလဲတလှလို့မှန်းထားတာပဲမပြောတတ်ဘူးလေနေရင်နဲ့ပြောတော့လဲတမျိုးပေါ့ဖရာကြီးဒါဘာစကားလဲအပိညာဝတ်တော်မလို့လားခေရဲ့တီလာရှင်ဝတ်နေမယ်ကြက်တည်ရှိလုံးနေသည်မျက်နှာကလေးကိုမငေးပဲလဲမနေနိုင်မိမိတည်းလဲငရဲချီမှဆိုရတက်ချွေးတယောက်ခေါင်းမော့ကြီးတော့ကြည်ဖြစ်နေသည်ဘယ်တော့တော့ကြောင်းတစ်ခါပြိမ့်ပါလဲတီလာရှင်ကလေးကမေးသည်ရှင်ထဲမှာတင်းကျက်နေသဖြင့်ရုတ်တရက်မဖြေနိုင်အတော်ကြာမှခေါင်းငုံ၍တူတူဖြေမိသည်အလုပ်လုပ်ရမှာပြန်မလာဖြစ်ဘူးပေါ့ဟုတ်လားဟုတ်တယ်တီလာရှင်ကလေးကမျက်လွန်ချ၍အင်းလေဟုတ်ကတူတူပြောသည်တကယ်တော့တိုက်ထွေးစင်ကာပူရောက်ပြီး6လကြာမှပြန်လာဖို့ကြိုးစားပါသေးတယ်ကြိုးစားတာကလှဲအိပ်ရမရထလန်းလျှောက်ရမရဖြစ်လာအောင်ခရီးကိုတတိယစိတ်ကကြီးမာလွန်နေရပါပြန်မလာဖြစ်တာကတော့ဒီဟာနဲ့ဖုံးပြောခွင့်တစ်ခါရလိုက်ရပါအဆင်ပြေလားဟဲ့ကောင်6လနေမှတစ်ခါဖုန်းဆက်တော့တငယ်ချင်းကိုဒီဟာကဖုန်းထဲမှာအေးစစ်စစ်ပင်မေးသည်အေးငါစကောလာရတယ်ဟာဝမ်းသာတယ်ကွာကွန်ဂရက်ချူရှင်နေအောင်ဟာငါစဉ်းစားနေတော့ပတ်ဆံရတာမင်းကဘာလို့စဉ်းစားနေရတာရောမင်းကတထေးသားမို့တော့လားဥရောပကအဖွဲ့အစည်းတစ်ခုကပေးတာကွာယူပြီးရင်နောက်နှစ်လောက်ဆိုရင်ငါ UK ဘက်တော့တက်ချင်တက်ရမယ်ငါတော့သိနာမလဲဘူးအဲ့ဒါကိုကောင်းတာမဟုတ်ဘူးလားတက်ချွေးတက်ပြင်းချသည်တလန်းတော့ပို့ရှိတာပေါ့ကွာဒါပေမဲ့မြမပြီကိုတော့ကျော်တော်နဲ့ပြန်လာနိုင်မှာမဟုတ်တော့ဘူးအေးဒါသွားတငယ်ချင်းမိမိပါတွေလည်းအဆင်ပြေနေကြတာပဲဟာမတော်တော်ကြည့်ဆိုလဲကြည့်ပေးမယ်စိတ်ထဲကကြွက်ခနဲ့မြည်တမ်းမိသေးမပြန်လာချင်တာမော်လမြိုင်ကွာဒီဟာကအကြာကြီးတိတ်ဆိတ်နေသည်ပြီးမှကျိုးလိုပြောသည်သူအေးလိုက်ပါတော့ကွာအနည်းကဝေးနေမှာပဲတိုက်ထွေးရင်ညွန်တဲ့မှနေ၍အောင့်တဲ့ခံစားလိုက်ရသည်။ဘာလဲကွာ။ဘာဖြစ်လို့လဲ။ခရီးအခုဘာဖြစ်နေတော့လဲ။တရားမှာတူတူရည်သည်။ခရီးဘာမှမဖြစ်ပါဘူး။ခရီးကိုပြန်မဖြစ်သေးတာ။ဆရာလေးမတ်တုံရီဘဝပဲရှိသေးတယ်။တိုက်ထွေးညလုံးပြူသွားသည်။ဘာပြောတယ်။6လတော့ရှိနေပြီလေ။သူကအပြီးဝက်လိုက်တာလား။မသိဘူးလေကွာ။ငါလည်းတွေ့ဖြစ်တာမှမဟုတ်တာ။မထွက်သေးဘူးဆိုတော့ဆွဆွေဦးလာလို့တည်ရတာသူဘယ်တော့ထွက်မလဲကအဓိကမကြဘူးကွာအဓိကကြတာကသူကအေးစစ်စစ်ပဲမင်းကမင်းဘွားရှေ့ကြီးတိုးတက်ရတိုးတက်ကြောင်းကိုမလုပ်ပဲဒီခန်းစားချက်ထဲမှာညက်မနေနဲ့မင်းနှစ်ပြနေလို့လေသူကအတိမတ်ပြူလာမှမဟုတ်တာကိုလန်းကိုဆက်ရှောက်ဒီဟာပြောသည့်စကားသွေးထွက်အောင်မှန်နေမှန်ရေးမိသဖြင့်တိုက်ထွေးအာစေးမိနေခဲ့ရပါသည်တိုက်မင်းကမိန်းကလေးတွေကိုစိတ်ဝင်စားလို့မရတဲ့ယောက်ျားမျိုးတော့မဟုတ်တင်ရပါဘူးနော်တိမ်ထဲမှာငှားနေသူထိုင်ဝမ်တရုတ်တန်ဤမေကွန်ကြောင့်တိုက်ထွေးမျက်နှာရှုံ့မဲ့သွားရပါသည်ဆွေးချက်ကြီးကပြင်းချန်လာကြည်လာတန်ရဲ့ငါရာနှုံးပြည့်ရိုးရိုးယောက်ျားပါမင်းကဘာကြည့်မတင်တာဖြစ်နေရတာလဲတန်ကအာထုံအာနာရှိသည်ငါလည်းအဲ့လိုပဲထင်ပါတယ်ဒါပေမဲ့မင်းကဘယ်မိန်းကလေးနဲ့မှလည်းမတွေ့ညာကလာတဲ့ပတ်ဆိုရင်အမတန်လှတဲ့ကောင်ပါလေအဲ့ဒါလောက်လှတဲ့မိန်းကလေးကအဲ့ဒါလိုမျိုးလေးဝတ်ပြီး
ကို့အခန်းတကားကိုည7နာရီလာခောက်တာမင်းကအတင်းပြန်လွတ်လိုက်တယ်ဆိုတော့ငါမေးစရာဖြစ်လာလို့ပါပတ်ဆိုတာကတိုက်ထွေးကိုလိုက်စိတ်ဝင်စားနေတော့တတန်းနေတာကိုရီးယားမှကလေးပါတိုက်ထွေးနဲ့တငယ်ချင်းမကရင်းနှီးလိုချောင်းကိုတွယ်ဝဲယူတစ်မျိုးတက်တက်တစ်မျိုးစကားလမ်းကြောင်းလိုက်အမိုးရပြလိုက်လုပ်နေတာတော်တော်ကြာခဲ့ပါပြီတိုက်ထွေးမကြခင် UK ဘက်ပြောင်းရတော့မည်ဆိုတာသိပြီးနောက်ပိုင်းတွင်တော့ကန့်လန့်မှုများကပို၍တိတ်သေးလာသည်ညကတော့မမျှော်လင့်မဲတိုက်ထွေးတို့စုငါးနေသည့်အိမ်သို့ရောက်လာသည်တန်ကတကားဖွင့်ပေးသည်တိုက်ထွေးအခန်းကိုပြပေးသည်ပတ်ကတကားလာခောက်သည်ဖွင့်ပေးလိုက်တော့တိုက်ထွေးရင်ခွင်တဲသို့ရိုင်းစင်းလာသည်တိုက်ထွေးကစီး၍ပွေယူလိုက်တော့တန်ကနောက်ကနေ၍မျက်စိမိတ်ပြီးလက်မထောင်ပြသည်တငယ်မကတော်တော်တောက်ထားပုံရသည်တိုက်ထွေးကိုသူဘဲချင်းကလေးကဘလို့ဆွဲလန်းခဲ့ရကြောင်းနဲ့ဘသူကိုမှအဲ့ဒီလိုမဆွဲလန်းဘူးကြောင်းတွေတွတ်တွတ်ပြောသည်တိုက်ထွေးကပြောင်းပြသည်ဝါအောင်ပင်ကိုသည်ပြီးတော့အမျိုးရည်တစ်ထည်ထက်လွှမ်းချုံပေးပြီး MRT ကိုနေရောင်ရထားဖြင့်အိမ်ထဲရာရောက်ပြန်ပို့ပေးလိုက်သည်အဲ့ဒါကိုအားမလို့အားမရဖြစ်နေသောတန်ကတိုက်ထွေးကိုအပြစ်တင်နေတာပါငါချစ်သူမှမဟုတ်တာတန်ရဲ့သူလှတာငါသိပါတယ်ငါမှသူ့ကိုမချစ်ပဲတန်ကလက်ညှိုးကလေးထောင်ရရှမ်းပြသည် love အချစ်ဆိုတာလူတိုင်းပေါ်မှာထားလို့မရပါပဲ last တတ်မှတ်မှုဆိုတာဆွဲဆောင်မှုရှိတယ်ဘသူ့အပေါ်မှာမဆိုဖြစ်နိုင်တာပဲမင်းက last ဆိုတာကိုမှားရွေးနဲ့ခံစားချက်တခုလို့ပြောချင်တာလားမင်းတို့လူမျိုးတွေတိတ်ဆောင်စီတတ်ကြတာငါလည်းကြားမှုပါတယ်တချိန်ကတို့လည်းအဲ့ဒီလိုပါပဲအခုခေတ်မှာတော့ရိုးရာအစင်လာကိုအကြောင်းပြပြီးစိတ်ထဲမှာတကယ်ဖြစ်ပေါ်နေတဲ့ black thoughtsညနေနဲ့အာရုံတွေကိုညနေဖုံးဖိနေရမယ့်အချိန်မဟုတ်တော့ဘူးလို့မှထင်တာပဲ။တိုက်ထွေးကခေါင်းခါသည်။ငါမညာပါဘူး။ပတ်ကကြော်တော်ဆွဆာမှုရှိတာငါသိပါတယ်။မင်းပြောတဲ့လက်ဆိုတာမင်းညတူတယ်။ဘသူရှင်ကမဆိုလောင်စီတာပဲ။ Love ဆိုတာကိုငါတို့ကမေတ္တာဆိုတဲ့တရားနဲ့ကြော်တော်နင်းနင်းဆက်ဆက်ထားတယ်။အေးညခြင်းလို့သမုတ်တယ်။ရှင်ညတူတယ်ဆိုတော့ငါရှင်ထဲမှာ less မရှိဘူးငါမပြောပါဘူး။ဒါပေမဲ့မင်းနဲ့တူတဲ့ left ကိုနေရာပေးဖို့အတွက်ငါရှင်ထဲမှာရေနဲ့တူတဲ့ left ကနေရာတွေအများကြီးယူထားတယ်။ဝင်ရတိတ်ခတ်တယ်။ဒါကြောင့်မှဆက်၍တိုက်ထွေးကတန်ကိုခရီးအကြောင်းအချင်းချုပ်ပြောပြလိုက်သည်။တန်ကတလုံးမှဝင်မဖြတ်ပဲအဆဆုံးနားထောင်နေပြီးမှခေါင်းချက်ဆက်ဆက်ငြိမ့်သည်။ငါထင်တဲ့အတိုင်းပါပဲ။မင်းကအသေးကွဲနေတာကိုမင်းပြောတဲ့ကောင်မလေးများငါ့ညမှာဖြစ်ရင်တော်တော်ကောင်းမှာကွာ။ဘာဖြစ်လို့လဲ။သူတားငါညမဖြစ်ပြီးသူ့ကိုမင်းလောက်မြင့်မြတ်နှုံနှုံချက်ချက်သူတယောက်တကယ်ရှိနေတာငါသိရင်ဘယ်နေမလဲကွာအတင်းပေးစားမှာပေါ့တိုက်ချွေး၆ကက်ကက်လိုက်ရှိမိပါသေးယူကေရောက်ပြီးနောက်ပိုင်းမှာတော့စင်ကာပူကလေးကစခဲ့သည်ဘဝစင်ကာပူတွေကပို၍လိုင်းတဘိုးထန်လာခဲ့သည်တနှစ်တနှစ်ဘလို့ကုံသွားမှန်းပဲမသိတနှစ်မပြောနဲ့တလစာပဲဘာလို့မြည်ဘယ်သွားမြည်ဘဝကိုကြိုတင်စီမံကိန်းချရမရ။နတ်ပြန်ပါလို့ရမည်ဆိုတာကိုစဉ်းစားရင်းကပဲဒီကနေ့တွေကိုစင်ဆက်မပြတ်သုံးဆွဲနေခဲ့ရသည်။ခရီးအကြောင်းစုံစမ်းဖို့နေနေတော့တာမိဘစီတော်တပတ်တခါတခါတလေတလတ်တခါသာဖုန်းဆက်ဖြစ်တော်သည်။ခရီးတစ်နှစ်လောက်တိလရှင်ဝတ်ပြေးမှလူပြန်ထွက်ပြေးကြောင်းဆက်တကြောင်းဆွဆွေဦးပို့စကတ်နောက်ကျောင်းမှရေးပေးလိုက်သည့်စာကလေးကပထမမြန်မာဆိုသည့်ပေးပို့သူလိပ်စာကိုမှတ်ဖတ်၍မလေးရှားရောက်အဲဒီကစင်ကာပူအဲဒီကလန်ဒန်နောက်ဆုံးတိုက်ထွေးတကယ်ရှိနေသည့်ဘာမင်ဟမ်ကိုရောက်လာတော့တစ်နှစ်လောက်နောက်ကျနေပြီနောက်ပိုင်းပြောင်းရွှေ့ရတာတွေပုံများတော့ဆွဆွေးဦးနဲ့ရောတီဟာနဲ့ပါအဆက်အသွယ်ပြတ်သွားခဲ့သည်တီဟာပြောသလိုတွေးအေးလိုက်တာတော့မဟုတ်တီဟာစကားထဲမှာပါသလိုပဲကိုကတွေးမအေးပဲနေလို့လဲဘာမှထူလာမှာမဟုတ်တော့ဘူးဆိုတော့ကိုလက်မှတ်ခံခြင်းပဲလက်ခံလိုက်ရတာမျိုးဖြစ်ပါသည်အချင်းလုံး၍ကျိမ့်ဆက်နေသောမျက်လုံးများကိုပွရင်းဓာတ်လီကားဝမှရက်ရက်အစင်းခလုတ်ကိုနှိပ်လိုက်ချိန်တွင်ဓာတ်လီကားကအထက်20ကနေတက်လာတာကိုတကားပေါ်ကမေးလင်းနေသည့်ကနန်းများတွင်တွေ့လိုက်ရသည်ဓာတ်လီကားပွင့်၍ဝင်းမြည်ကျန်တော့အထက်ကလူတို့ထွက်လာသည်တိုက်ထွေးပစက်အဟောင်းသားဖြစ်၍နောက်ပြန်ဆုပ်၍အယုတ်သေးပြေးလိုက်သည်ကုမ္ပဏီဥက္ကဋ္ဌမစ္စတာဒန်စ်ပါမစ္စတာဒန်စ်ကလည်းအော်ဟန်ဖြင့်လက်ထဲကလက်ပတ်နာရီကိုငုံကြည့်သည်တိုက်ညာရှင်နေအောင်ထိုးပြီး မ
မင်းအခုမှပြန်လာလားဟုတ်ကဲ့ကျွန်တော်မနေ့ကစီဝေးမှာတင်ပြရမယ်စလိုက်လေးတချို့ကိုပြန်ပြင်နေတာပါလုံခြုံရေးကိုခွင့်တောင်းထားပါတယ်မစ္စတာဒန်စ်ကကောင်းတစ်ချက်ညင်ပြီအောက်ကတော့ပြောလိုက်တာငါကမင်းလို့မထင်တာမင်းကိုအရင်ပတ်တဲကပဲငါပြောတယ်မဟုတ်လားအလုပ်ကျိုးစားတာကောင်းပါတယ်ဒါပေမဲ့ဆက်ရုပ်လို့မလုပ်ပါနဲ့လူလိုပဲလုပ်ပါလို့မင်းကိုကြည့်ရတာလူမှုရေးတို့အပျော်ပါတို့ဘာမှမရှိသလိုပဲကျိုးစားရလက်ထောက်မန်နေဂျာတယောက်ရရုံနဲ့ငါကြည်နဲ့တက်တယ်လို့မဟုတ်ဘူးအဲ့လက်ထောက်မန်နေဂျာကပျော်နေတဲ့ဘဝကလေးပါရှိမှငါကငါ့ကောင်ကတာဝန်ကျေတယ်လို့ခံယူတတ်တာကဲဒီလိုလို့ငါအခုပါတီတစ်ခုသွားမလို့အလုပ်ကိစ္စလည်းပါတယ်အပန်းဖြေတာလည်းပါတယ်ငါမဆုဆောင်ကလေးတောက်ချင်ခဲ့လို့ပြန်လာယူတာမင်းလည်းညစာမစားရသေးဘူးမဟုတ်လားငါနဲ့လိုက်ခဲ့တိုက်ထွေးချက်သိမ့်တစ်ဖြန်းဖြန်းထားသွားသည်ဖျက်လျှောက်သွားရင်တောင်မော်မချီရဲတော့သည်အမြင့်ကလူကသူနဲ့တန်းနဲ့ထားပြီးဖိတ်နေတာပါလားမစ္စတာဒန်စ်ကျွန်တော်ဆင်တဲ့အဲ့ဒီပါတီနဲ့အဆက်ပါမလားခင်ဗျာမစ္စတာဒန်စ်ကရှိသေးလက်ထောက်မန်နေဂျာတော့တယောက်မှပါမှာမဟုတ်ဘူးကိစ္စမရှိပါဘူးနတ်ဖန်ကစပြီးမင်းကောင်ကမန်နေဂျာအဆင့်တိုးပြီးတော့မှပဲဥစားလိုက်တာလိုက်ခဲ့နတ်ဖန်တင်ပြမယ့်ကိစ္စတွေလည်းငါနည်းနည်းထပ်မှတင်တာရှိတယ်စာရင်ပြောကြတာပေါ့ကဲခဏဆောင်မဆောင်တော့ယူမယ်တိုက်ထွေးကြောင်တက်တက်နဲ့ဓာတ်လေကားဘေးတွင်ရက်ပြီးကြံရစ်ခဲ့ပါသည်တကယ်တော့ထိုညသည်တိုက်ထွေးကိုအောင်မြင်သောစီးပွားရေးပညာရှိတို့ဖြစ်လာရန်လန်ခင်ပေသည့်ကော်ဇော်နီလေကရမြား၏ပထမအဆင့်ကိုစနင်းခွင့်ရခဲ့သည့်ညတညဖြစ်လာခဲ့ပါတော့သည်တန်လွင်တံတားကြီးကိုကားကဖြတ်ချိန်တွင်အတိတ်စီတို့လွင့်နေသောတိုက်ထွေး၏အတွေးစားများပစ်ဆုပ်ပန်းတို့ပြန်ရောက်လာခဲ့သည်ဥပမာတဲ့မှာလဲဟိုတယ်ရောစီစဉ်ထားရလားကျွန်တော်တို့စီစဉ်ပေးရမလားဂျီဝင်း၏သူကလေးကကားမောင်းနေရင်းကလှဲ့မိသည်တိုက်ထွေးကမောင်ရီပြိုးနေပြီဖြစ်သောတန်လွင်မြစ်ကိုငေးကြည့်ရင်းကခေါင်းကိုဖြင်းညင်းစွာခါသည်ဦးကနတ်တောင်ဘက်ကိုတခါလေးတန်းသွားကျင်လာဒီချိန်မူရုံကားတွေရှိနေရောမလားမသိဘူးလူငယ်ကရှိသည်ဦးကလည်းပို့မဲ့ပို့မှအရောက်ပို့ပေးမှာပေါ့ဦးရဲ့နတ်တောင်ဘာဝေးတာမှတ်လို့ဟိုရောက်မှသာကျွန်တော်တို့ကိုလမ်းပြဟုတ်လားမိနစ်ပိုင်းတွင်ခရီးကိုပြန်တွေ့ရတော့မည်တုံရှိသောရှင်ကိုတတ်တာလိုတတ်တာညာနောက်မီပေါ်ကြောကိုလန့်ချမိသည်